ဖက်မိတာဟမ်ကိုကိုကိုတန်လို့နတ်လို့ဘိန်းတော့ဆရာလို့လို့နဲ့ငါကားဆိုပြီးရေးသွားလောင်းတော့အခုပတ်သေးဖြတ်သွားပြီတော့လာတိုင်နေမင်းရတယ်ကွာလေလေးပဲဖြတ်သွားတဲ့ဥစ္စာကိုရေးကြီးခွင့်ကျယ်လာလို့ဒီတိုင်နေသေးတယ်အရေးကြီးခွင့်ကျယ်လားဗျာဘယ်လိုပြောလိုက်တာတို့လေဖြတ်တာအခမ်းမတင်ပေသွားနေနားလေလားဟုတ်တယ်ဟုတ်တယ်ရောသိနိုင်တယ်တပည့်တော်ကမသိဘူးလေဗျာဒါပေမဲ့အဲ့ဒါငကားဝင်ပူးနေတာဗျာလာရမ်းမလားဒီငကားဝင်ပြီလားငကားဝင်ပူးတာနည်းဘလို့လို့သိလဲပြောဟာတပည့်တော်ဖေးဖေးဘုံမှာကြည့်တာဗျာတခါတည်းငကားရရင်ဝင်ဝင်ပူးတာဝင်ပူးတော့ခါရေနဲ့တောင်းတာတောင်းတော့အမပျော်တာပျော်ထားမှတီးရဘေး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 အာဘာလို့ဟုတ်တယ်ကွာကဲတော်ပြီအမမပြောနေတော့တက်ပါတက်တနာအရင်မြစ်ကိုငါသိပြီတက်ပါဗျာကျမ်းမာရေလုတော့သူကငကားဝင်နေထိပြီးရေဆုတ်လောင်းတာဒါကြောင့်ဒီပြဿနာတက်တာတာချိုမွေတာဗျာတော်တော်ခက်တာပဲမင်းရတော့ဒီကိစ္စနဲ့ပတ်သက်ပြီးမင်းနောက်မှငါဖြေရှင်းမယ်ဟဲ့လုံးလုံးစေဒကမာကြီးချိန်နေရဘလို့နေဟိုရွာထဲမှာတော့ဒေါ်ညိုတို့တံမြာသီးလိန်ခိုင်းထားရဲ့ဗျာ။အဲအဲ့လိုဆေးမိလို့လည်းကုလူမရဘူးလေကွယ်။တမ။ဒါအင်မတန်အရေးကြီးတယ်။မြို့တက်ပြီးဆေးရုံတင်မှာပေါ့ကွယ်။တမဗျာတမဗျာ။အဲ့တော့ဆေးကုသသိကိုဖုံဖုံဆော့လိုက်ဟုတ်ပြီလား။တမဗျာတမဗျာ။ဟဲ့တာချို။ဟဲ့လား။နင့်မအပြစ်ရှိလားမရှိဘူးလား။ရှိတယ်။ရှိတော့ပါဘူး။မရှိတော့ပါဘူးဗျာ။ဘာမရှိတာ?ရှိတယ်ပြောလိုက်ရှိတယ်ပြောလိုက်ရှိတယ်ရှိတယ်ရှိတယ်တမမရှိရှိရှိတယ်ပြောလိုက်ခင်ဗျာ။ဩဗျာမင်းကိုရှိတယ်အဲ့ဒါပြောခိုင်းတာ။မင်းကိုပြောခိုင်းတယ်။တမရှိတယ်ဗျာ။ရှိတယ်ရှိတယ်။အေးဟုတ်ပြီ။အပြစ်ရှိတဲ့အတွက်နင့်ကိုအပြစ်ပေးတဲ့နေနဲ့ငါကြောင်းကကုဒီနင်သိတယ်မလား။တမကုဒီကိုတနာရီတိတိတန်ရှင်းရေလို့ရမှာ။တနာရီမပြေမချေကုဒီတွေကမထွက်ရအောင်နော်။ကြားလား။တမဗျာ။ကွာ။ဒါဆိုငါတနာရီကြီးအိမ်ကနေနေရမှာပေါ့။နေကွာ။ဖြစ်တယ်ဖြစ်နေတယ်ဗျာဖြစ်နေတယ်ခက်တယ်ဒီကွယ်ဘလို့ဆုံးမဆုံးမမရဘူးဖြစ်နေတယ်ဖြစ်နေတယ်ဘာဖြစ်နေတာဒီအပြစ်ထဲမှာမင်းလည်းပါဒါပေမဲ့တော့မသိလို့ပါဗျာဘာမသိရမှာလဲမင်းလည်းကြောင်ဝဲတစ်ခုလုံးတန်ရှင်းလို့ရသွားဒီမှာဘလို့ကလေးလည်းမသိဘူးကွယ်ကြောင်ခေါ်ယူဝေးစားထားပြီးတော့အဲ့ဒါလိုပဲထိရန်တရားတော်တော်ခက်တယ်ကလေးကြီးကွယ်တမဗျာကဲကဲကဲဒီကလေးလည်းဟိုဆေးကုသစိတ်ခုံဆော့လိုက်ဒါပေမဲ့တော့ကြောင်ပါလိုက်ခဲ့နော်ခင်ဗျာตัวดูเล็บเจ็ดตาเนี่ยสุญญ์ออกมาแล้วตะนายติ๊ดๆไอ้หน่ายซีกายนายว่าเราสู้ยายน้องโหว่าแล้วนักาวินกูด่าบารู้สู้ตู้อเมริกาคาซิกาซิไล่โดนเนี่ยทีโลๆเลิกด่าคาโดนจะโดนเลยอะนักาวินกูด่าป้ามาแล้วบูตูด่าไม่ใช่ตุ้ยตู่ไม่ใช่นั่นเนี่ยนักาวไม่เล่นซาเนี่ยไอ้ตู้รู้สิอ่ะไอ้มันอยู่ไม่ดีหรอกคามาเปียပါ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 ။ဒီမှာမဖြစ်မှန်းလို့အစမြတ်မှားတာပဲကွယ်။ဘယ်လိုလဲ?ဟဲ့ဖုံဖုံလေဖုံဖုံ။ဖုံဖုံဘာကိစ္စရှိလဲဗျာ။အဲဖုံဖုံဘိုင်းနာလို့ကွယ်အင်းသားတက်ချင်လို့ဒါချူရဲ့။ဩဖုံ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 တပြည့်ကိုခိုင်းနေတဏ္ဍာရီပြည့်မထွက်ဘူးတဏ္ဍာရီလည်းမပြည့်သေးဘူးဒီမဲ့ဆေးဦးလည်းမပြည့်သေးဘူးဗျာ။ဟဲ့ကြားပါပြီကွယ်ကထားသူဖြစ်ပါပြီဖုံဖုံဘိုင်းနာလို့ဖုံဖုံတက်လိုက်ပါဦးမယ်ပြီးတော့ပြန်ဆေးဖို့ကွယ်ရပါလေ။ဟုတ်တော့တနားကြီးမပြည့်သေးဘူးဒီပြောထုတ်လည်းမရသေးဘူးလို့ပြီးတော့ဒီမှာလည်းမပြည့်သေးဘူးတပြီးတော့ထွက်သေးဘူးဗျာငါစကားနဲ့ငါတော့မိနေပြီကဲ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 ဟိုចောင်းသားတွေတက်တဲ့အင်စာပဲသွားတက်လိုက်တော့နော်ကြားလားတင်ပါတင်ပါအာဘယ်သူလဲကွာအင်စာတွေနေကိစ္စဖုံဖုံကကွယ်ဖုံဖုံအော်ရှင်ဗျာဟိုဘာကိစ္စရှိလို့လဲမသိဘူးဟိုဘိုင်းနာလို့အင်တာတက်ချင်လို့ကွယ်ဖုံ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 ကူနေပါသွားတက်လေဟာကိုကောင်သားချိုလေတဏှာကြီးမပြေမချေကုရီလေးကမထွက်ဘူးဆိုလို့ကွာဒီကိုထွက်လာတာတပီးတော့လည်းမနေ့ကတော့ဟင်းမောင်းနေစာကြီးဖိုက်ကြီးရစ်နေတာဗျာအခုချိန်ဒီဟာထုတ်ခေါ်ပါမကွယ်ဒါဆိုဘလို့လို့မလဲဒီမှာဖိုက်ကရန်နာနေပြီကွာအင်းသာတက်ချင်နေပြီဟာတာချိုကြီးပြန်သွားကြည့်ပါလားအခုချိန်တော့တဏှာကြီးလည်းပြည့်နေတော့ပါပြီဘုံဘွေဒီကတော့ကြည့်လို့မကွာထုတ်ခေါ်ပါမကွယ်အဲ့ဒါချိုဘယ်လိုလဲခဲမပြေးသေးဘူးလားကွယ်နေရတနေ့မပြေးသေးဘူးလားကွယ်ဘာဖြစ်တယ်မင်းဗျာအဲဘုဘအီလာမှာလည်းထောင်းထောင်းတိုက်နေတယ်ကွယ်ဒီကောင်လည်းဝင်းသွားနေလို့တဲ့ဟောဘုတပည့်တော်လည်းဒီမှာတနေ့ရမပြေးသေးဘူးလေ7မိနစ်ကြာနေတယ်ဗျာကွာတနေ့ရမပြေးလားမထွက်စမှာမရတော့ဘူးကွာဒီမှာငါပါချင်းနေပြီဒါချိုလေးရဲ့ဒီမှာဘာမှမပြီးသေးဘူးဘဘထားတော့ပြီးတော့ပြီထားတော့ရှိဘဘပြန်သွားလိုက်ရေနော်ဒုက္ခပါပဲကွယ်ဘဘထားတော့ပြီးတော့ပါပြီ
မပြေးသေးဘူးလားကွယ်ထုတ်ခေါ်ပါပဲဖိုးဖိုးရဲတောင်းပါပါလေဗျာတပီတော့လေတော်တော်လေးဖိုက်ရည်နေလို့ပါဗျာတောင်းပါပါဟုတ်တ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 တ်ချွတ်ကြည့်ပြသွားကြည့်ပါလားဗျာအခုကျွန်တော်တို့ပြီးနေလောက်ပါပြီဟဲ့ပါချိုဟိုဘာဖြစ်လို့လဲနေ့က7မိနစ်ကမပြည့်သေးဘူးလားကွယ်9မိနစ်ထက်ဆောက်ပြီးအောင်တော့ဟဲ့9မိနစ်ဘာဖြစ်လို့လဲအလန့်တရားနဲ့တော့ဟိုမှာလေဒုံမာရီတရင်ဟုံးဘူးလို့လေဟုတ်လားဘယ်လိုဖြစ်တာတော့အမလီဘယ်လိုဖြစ်ရမှာလဲငါတို့လည်းအခုပဲကြားခဲ့တာဒုံမာရိုက်ရလေဒီလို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 ဝင်မှုနေတာဟဲ့ကျုပ်စီကချက်ချက်ဟုတ်တယ်အဲ့ဒါသူတို့ရဲ့ဆရာမပေးကြအောင်လားအော်မဖြစ်ပဲနေပါမလားဟဲ့နင်တို့ကလည်းနော်ဒုံမာရီတရင်ဟုံးဘူးတာလေပြည်ရလုံးမှာနင်တို့ပဲရရခန့်နေကြတယ်သူသားကိုတန်ပြလေဆရာတော်တော့ပြင်ပြီးအဲ့ဒါမနေ့ပြန်တရားနာဖို့နင်တို့ကိုတန်ပြဖိတ်ခိုင်းလိုက်တယ်အော်ဒါဆိုရင်ငါတို့တွေမနေ့ပြန်ကြတရားနာသွားကြရတော့မှာပေါ့ဖုံးဖုံးဖေဟာတပိတော်မကိုတစ်ခါတစ်ခါဝင်ပူးလိုက်ဝင်ကတ်လိုက်နဲ့တပိတော်မလည်းကြောက်ကြောက်နေပါလေဖေဟာ။ဘာကြောက်ဆရာလို့လဲကွယ်။သရဏဂုံသုံးပါရင်းနဲ့အမြဲတမ်းထားရင်အန္တရာယ်မရှိနိုင်ပါဘူးကွယ်။ဘောထားတယ်ကလေး။မှန်ပါ။ခုလိုဖြစ်နေတာကြားပြီလားကွယ်။ကြားပါပြီဖေဟာ။အဲ့ဒါကြောင့်လဲအမေလည်းစိတ်တန်သွားအောင်။သွားလိသူဖခင်ကိုရည်စူးပြီးတော့အလှူပေးတာပါဖေဟာ။အေးကွယ်။ကောင်းတယ်ကောင်းတယ်။ကဲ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 ။တကမာကြီးဖုံးဖုံးမိတ်နာကိုနှလုံးထဲမှာသွင်းပြီးတော့တည်တည်ချာချာနားထောင်ပါတော့အခုလို့မမြင်အပ်မြင်အပ်ပုဂ္ဂိုလ်ကြီးဆိုတာကတရားရှင်ရှိခဲ့တာအဲ့ဒါကြောင့်ဒီဘုရားပြောတူတူအေးကွယ်ဒါကြောင့်သူတို့တွေကပေးဝင်ခဲ့နောက်နေဘုရားပဲဟာတက်ကကြီးကြောင်းတူကြောင်းဆိုလို့အမြတမ်းလိုချင်လို့ကိုထင်ကြတယ်ပြောနေတဲ့ကိစ္စကိုပြောနေတော့မရဘူးဟဲ့ตาချူဘာဖြစ်နေတာတော့ကွယ်ဖုံးဖုံးတရားပြင်းနေအောင်သူကလေလောင်မလို့ပြောင်းသူနဲ့ကစားနေတယ်ဗျာဘလို့ကစားတာတော့ဒီလိုကြီးအဲ့လိုကြီးဟုတ်လို့လားဟုတ်တယ်ဗျာဟုတ်တယ်အေးအဲ့လိုကြီးအဲ့လိုကြီးတော့မရိုက်နဲ့တော့မရိုက်နဲ့အဲ့ဒါကစားနေတာမဟုတ်ဘူးမမြင်အမြင်ဟာပုဂ္ဂိုလ်ဝင်စီးနေတာခုမှကြောက်ဟလာဖုံးဖုံးကြုံလည်းမပြောပြောတရားလားလို့ကဲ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 ဒီကမာကြီးဒီကမာကြီးကိုအခုဝင်စီးနေတဲ့ပုဂ္ဂိုလ်ဟာဘလို့ပုဂ္ဂိုလ်မျိုးလဲဆိုတာဘုန်းကြီးကိုရှောက်ဆမ်းပါဦးရှောက်လိုက်လေရှောက်လိုက်လေဘုန်းကြီးဟဲ့ရှောက်လိုက်လေရှောက်ဟဲ့ဟာကျောင်းတောင်းနဲ့ဘာဘာဘုန်းကြီးတရားပြင်းနေဘုန်းကြီးဟာတတိတော်မှာဘာဖြစ်သွားတာဗာလဲခင်ဗျာဟဲ့ဘလောင်းမလင်းနေကြည့်တယ်တောင်းပြောနေတယ်မင်းကသူဘလောင်းမလင်းနေသူဖြစ်တာသူမသိဘူးလားတတိကမာနေချင်းဟိုခဲ့အဲ့ဒါချားမဟုတ်ဘူးကွယ်ကမာကြီးကိုမမြဲအပြင်းပုတ်ကွာဝင်စီးပြီးတော့ပြန်ထွက်သွားတာကွယ်သူကစားကပြောချင်မယ်မယ်တို့ပြောလို့မရအောင်နဲ့တူပါတယ်ကွယ်ခဲခဲခဲအဲ့ရောသွားလေသူတကာကြီးတို့ရေစက်ချရအောင်ကဲရေစက်ခွက်ကိုကမနက်တော့လေကမဖွန်ချူလာမလာပါမလားလို့ကျွန်တော်ပြောလိုက်ရတယ်ကျွန်မမလာလို့ရှိရင်လည်းရှေ့တနေကိုထိုင်ဆောင်နေမှာမလားမဖန်ကြီးကျွန်တော်ကြောင့်တော်တော်တိနေပြီပဲ။ဒီဟောဒီမှာမဖန်ကြီးကရှီပီနဲ့တနခါလက်ဆောင်လာပြီ။ဟုတ်တော်ပါပြီ။ရှီကိုတခါပေးလိုက်ရှီပီနဲ့နေအများကြီးကျွန်မမှရှိသေးတယ်။မတူဘူးမဖန်ကြီးဒီတစ်ခါပေးမှာမယ်။ဟောဒီမှာရှီပီနဲ့တဘာဝတားပြီးတံမြန်တနခါဒါလေးကိုမဖန်ကြီးကပါပြီးပုံမှာညာအိတ်ရောက်မနေတနေ့တစ်ချိန်ပုံမှန်လည်းမယုံနဲ့ညနာမှရှိရောဝက်ချန်တင်းတဲ့မဲ့ချောက်တယ်။ဒီတက်မကတက်တာပြောက်ကင်းပြီးတော့ဗျာ။ရက်တစ်ဘက်6ဘက်ပဲဒီတက်ပုံပြီးဖြူလာမှာမဖန်ကြီးရဲ့ဟုတ်လားဟုတ်တယ်ဝိုင်းနေလေရွှေပြည်နယ်ဘဝအသားမျိုးတမရတနခါတော့လေဘဝကုံကြမ်းများဖြစ်တဲ့တမရပီတာမစီနဲ့ဘဝတနခါတို့ပေါင်းဆက်ထုတ်တာအသားကိုဝင်းလက်တောက်ပစီတဲ့ဘဝတမရတနခါလည်းဖြစ်တဲ့ဝိုင်းနေလေနောက်ပြီးတ냐လည်ရင်တကြိမ်ညနာလေပင်လက်အစားရှိဒီလိုကိုညအိယဝန်ခံနေတိုင်းမထူမပါလေးပြစ်ဖြစ်အသားရည်ကိုသဘာဝတိုက်တိုက်တာပြုနှားမလာစီရဲ့ဟဲ့ဟဲ့အဲ့လိုအချိန်ကြာကြီးဆွဲလိမ့်လို့ရှိရင်ဝက်ချန်တင်းတဲ့မဲဆက်မှဲ့ချောက်တို့ကိုထိရောက်စွာကောက်ကဲပေးပြီးတော့အသားရည်ကိုဖြူဝင်းလက်ပစီရပါတော့ဟုတ်တယ်မခွန်ကြီးနောက်ပြီးတော့လေမကြမ်းမီမှာရွှေပြည်နယ်တနခါဘူးကြီးမှာလက်ဆောင်ထည့်ပြီးတော့မှာဟဲ့တကယ်ဘာလို့ဘာလို့တာချင်းကိုဘာလို့ဘာလို့ပါတယ်တာချင်းကိုမင်းတင်လိမ့်မယ်နော်ငါပြောတာကမင်းဘာပြောထားလဲဟမ်ခွန်ညိုတော့မကက်ပါနဲ့လို့ငါဘယ်နဲ့ခါပြောရမလဲခွန်ညိုတာချင်းစကားနားမထောင်ဘူးလားအော်မဟုတ်ပါဘူးသူကရှီပီနဲ့လက်ဆောင်လာပေးရပါဟာရှီပီနဲ့လက်ဆောင်ကတာချုပ်ခွန်ညိုပေးတယ်လေခွန်ညိုတာချုပ်ပေးတယ်လေတိတိမဲ့လေးတိမဲ့လေးတိမဲ့လေးအမလေးမလို့လေဟဲ့မင်းဘာလုပ်တာလဲ
ဘာလို့လို့လဲရွှေပြည်နယ်တနခါမကွာညူလာပေးရလေမလို့ဘူးကွာရွှေပြည်နယ်တနခါဆိုမှတပုံကြီးမင်းတော့ဖောက်တက်လိုက်လို့ရတယ်ဒီခါမတူဘူးပြရွှေပြည်နယ်တံမြာတနခါကိုလာပေးရတံမြာတနခါမကလို့မမေရှောက်တိတနခါဖြစ်ပြီလေဆိုကွာမလို့ဘူးကွာခွန်တို့ငါအကုန်ဝယ်ထားပေးပြီတာမင်းဘာမှရှေ့စားချောင်းမရှိဘူးနေကမမင်းရွှေပြည်နယ်တနခါအကြောင်းမင်းကပြောနေရောမင်းတနခါအကြောင်းဘာသိလဲဟာခိတ်တိတာပေါ့သိတယ်အဲ့ဆိုရွှေပြည်နယ်တနခါမှာဘူးဆိုင်ဘယ်နှမျိုးရှိလဲအဲ့တော့မသိဘူးသိစဉ်းစားပေါ့သိတယ်ဆိုရင်ဘာမှလည်းမသိဘူးမသိမင်းကောင်းနဲ့မှမှတ်ထားလိုက်ရွှေပြည်နယ်တနခါဘူးဆိုင်က3မျိုးရှိတယ်စိုက်ကြီးက140 g စိုက်လက်က50 g စိုက်သေးက25 g အေးအဲ့ဒါဘာချက်စိုက်ရွှေပြည်နယ်ချက်တဲ့ချက်သူတွေတောင်းဆိုကြကြဘာချက်စိုက်ဘူးကိုထောက်တာမင်းရှင်းလားဟမ်ရှင်းလားငါတို့တရွာလုံးကမြန်မာတနိုင်ကလုံးရွှေပြည်နယ်အတွက်ဂုံယူဝင်ကျွမ်းနေတဲ့အကြောင်းမသိလားမသိဘူးမသိမှတ်ထားကွာမြန်မာကုန်းဆောင်ရွှေပြည်နယ်တနခါမြန်မာနိုင်ငံမှာလည်းနာမည်ကြီးတာမဟုတ်ပဲနဲ့ထိုင်းမလေးရှားဖိလစ်ပိုင်နိုင်ငံတွေမှာပါနာမည်ကြီးနေလို့မြန်မာကုန်းဆောင်တနခါ brand ရွှေပြည်နယ်ဆိုပြီးသူများနိုင်ငံမှာနာမည်ကြီးနေလို့ငါတို့တရွာလုံးနဲ့တနိုင်ငံလုံးကခွင့်ဝင်ကျွမ်းနေတာကွာအမေသိလားမသိအေးမသိနဲ့မင်းလာမြေမင်းတနာယူဖို့တော့မသိဘူးအဲ့ဒီကြောင့်လည်းမသိဘူးနဲ့သူ့မင်းရွှေပြည်နယ်တနခါလာပေးစရာအကြောင်းမရှိဘူးရှင်းလားမပြန်လိုက်တော့မပြန်နိုင်ဘူးကွာဒါချို့မင်းစိတ်တော်မလို့ပြန်လိုက်တော့မပြန်နိုင်ဘူးလို့ตาชูเฮ้ยทีมาจิล่ะตูเมียของกวยตัวเนี่ยปัตติซี้ท่าดิปยัตนาเบยซับผิดตาเลยเปาะเฮ้ยเปาะเลยปยัตนาเบยซับผิดตาเลยลูกเจมาเบยโหตูว่าตะบี้ดอซอโจ่ไจ่นี่ล่ะไม่รู้เปียตะบี้ดอซอโจ่ไจ่ตะบี้ดอเบยลักขับมาเลยเปียอ้าวกูซอโหเฮ้ยปยัตนาซอดิบุญญีชิมาลาเปาะนี่ล่ะโหเจมาเบยตะบี้ดอไจ่เนี่ยควานอยู่ซื้อได้กองมาลูกตูว่าอนาคับพี่ดอเปียชูบีน่าทุ่งไหนจะตําเมียตะนัดเข้าตูเล็ดส่งไปดาเปียเฮ้ยเล็ดส่งไปดาก้องน่ะบ่ตาชูเนี่ยเล็บแท้อ่ะเตบุลิกามะบะอยากจะไม่หุบเตบุยีด้าบ่ว่าไปสิดีเด้กั่วบ่ม่องเลยบ่ๆอะลูกตูปี้ในไปรู้เมียวเลยเปียลูซีบลูซีสุดาสิเด้เลยเปียดาตาบ่ยีจ่อดาเปียกูดาตะบี้ดอเปียวว่ารู้สิอเมจ่อด้วยดอล้อน่ะเปียกูมาพี่ดอตูอ่ะนวาจิถุนดูดาเปียเฮ้ๆเอมะลีสะกะบงเนี่ยแลมย้าละบีล่ะกูมาไปตีดาหมอบเวกั่วตูปี้ไปมาบ่เฮ้ยนี่พ่อบอกลัดโทรดาบ่ารู้ว่าบ่พ่อบอกไม่บักปาหนูโอ้มันจะพั่นแต่ดีบาดิเด้ตาหนูนี่น้องมาย้ายมิรอมเนาะนี่น้องมาย้ายฉิมหมู่ย้ายแล้วนี่อตานาราเว้ยผัดติ่มเด้ติมาตูญาตาตะมีอตานาอ๋อต้วยถั่วตันอยู่ผิดอ๋อลุดาลูเหลิมมาลูยินจี้ดิอะลุบ่ฮู้กั่วลูไม้ลูยันกาดิอะลุบ่มาแช่กูถั่วตัวตาชู่ปู่มาจีนับไปมากวยตะกาเล่ชิมมาเนี่ยพมๆสู่ไล่ไปเออพมๆมาชื่อเซมี่โดเลยส่งไล่เนาะครับญ่อมะมิเซินเนาะครับครับฮะญ่อมะมิเซินน่ะสู่มาเบยญ่อน่ะญ่อน่ะญ่อตีญ่อน่ะครับนะญ่อตีญ่อน่ะบาจ้องมาแล้วญ่อตีจ่อไม่รู้ไม่ใช่บ่าวกวยไม่ใช่ครับตาชู่เนี่ยอวยตัดญ่อตีจ่อเลยครับไม่มาไหนเลยล่ะกว่างาอู้ออกดําไม่จ๋ากว่ามิ้วนี่ตัวจะเจ้าไม่ใช่ยีตองนี่ล่ะกว่าบ่ได้กวยตูยีตองนี่ล่ะบาดีกาลีอ่ะแลดูโหลาพี่တော့พี่น้องละตีละจังดิไม่พะล้อมไม้ถ้าแกทูมั้ยอ่ะเฮ้ยอู้หาลงน่ะเหรอเอาเช็ดไก่ลูกเนี่ยเข้าไปမြန်မာပြည်နဲ့ရှောက်လို့သာဖုန်ကြီးចောင်းသားလောက်ခဲ့တာရောက်ခဲ့ဘူးတဲ့ចောင်းနေမှာဒီចောင်းလောက်တော့အစင်မပြီးပါဒီမှာတော့စားစရာလွန်စွာပေါများကြိတ်ရတာဟင်းပေါင်းကတော့အကောင်းဆုံးမှာဖုန်ကြီးចောင်းသားထောင်ထောင်လေးထောင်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 ထောตาชูญณจิยาดาณีลุมีลุปูไลดาบาผิดตะแลตาชูยาทองทองลีกูจอซั่นอะล่ะเวอะล่ะเวงาแม่งอ่ะลุไลมาเนาะเสียรอพะยังงาสู่ไลลุใส่ญิ่นนี่ดาลุเสียรอพะยังไม่บ่าวสู่อ่ะบาผิดมาแล้วกว่าญูจีตาสู่แล้วกว่าควายญูนาก็กัดนี่ลุอะยันผิดลุสู่บีสู่ไลดาฮะเมไอ้กองบาตาลุดาโดบามาไม่ลุบ่าวกว่าขาวนี่เวกล้วยอ๋อคว่ไลดาฮึอ๋ออะล่ะบามาไม่ลุดาล่ะอะล่ะบามาไม่ลุดาขาวกล้วยวะเด้กว่าဟဲ့ကောင်းကွဲအောင်မင်းငါလို့လေငါတက်ဖို့တက်ချင်တာလေခွန်းနုနာကိုကတ်လို့မရဘူးလေမင်းသိရတာလေခွန်းနုနာသူ့ဖေတယ်မမငါခွင့်မချက်ကြမှာမင်းကတ်မမင်းသိဘူးဩဩဩအဲ့လိုသွားလို့မင်းမရဘူးသူ့ဖေကမင်းကိုလှုပ်လိုက်တာဟုတ်ကွာမသိဘူးကွာငါခွန်းနုချစ်တယ်ဆိုမင်းသိရလေခွန်းနုငါတားချစ်တာကွာပြီးပါကွာငါမင်းချစ်တာကိုနားလဲပါငါပြောပြမယ်
အချစ်ဆိုတာပူလောင်နဲ့မိတော့နဲ့တခုဘယ်သူမှပြုတ်မိမိမှုစဉ်းစားကြည့်ပါအခုမြစ်တာကအင်းရရဲ့ဆိုင်းရယ်တခု928ထက်ပိုငိုပွေးစုတရားစေဆိုတာကရောဒုက္ခရဲ့မြစ်သားခံရရေတောက်မြစ်တခုတော်တာထွက်နေမှာဦးလာပြောင်းနေတယ်ငါလာပြောင်းနေတယ်ဖြည်းဖြည်းလောက်ပါကွာဘေးကလည်းမင်းတော့စဉ်းစားကြည့်ဒီမှာတကယ်စီကခံတာကြီးပြောတာမင်းကလာပြီးတော့တာယာနေဆိုတာယာတော်ပါတော့တော်ပါတော့မင်းအဲ့လိုကြီးလုပ်နေတာလေဟဲ့ရောင်မင်းကမင်းလာမဆနဲ့ကွာမဟာခွန်ညိုချစ်တာထက်လေတန်ရောစင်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 လူကိုခွေးတစ်ပိုင်းဖြစ်စေတယ်ဒီတန်ရော